အားလုံးပဲမင်္ဂလာပါကျွန်တော်ရောစီတူပိုင်းပါကျွန်တော်ဒီသင်ခန်းစာမှာ Q အကြောင်းသင်မယ်ပေါ့နော်အဲ့တော့ Q ကလည်းကျွန်တော် collection ထဲမှာပါတဲ့ interface တစ်ခုပဲအဲ့တော့ဒါရိုက်ပြောရရင်တော့သူက collection interface ကိုသူက extend လုပ်ထားတာနော်အဲ့တော့ Q interface ပေါ့နော်သူကလည်း data container ပဲ data တွေကိုတစုတစည်းရဲသိမ်းတာပဲဒါပေမဲ့သူသိမ်းတဲ့ပုံစံအပြအစီတန်းလို့ပုံစံမျိုးသိမ်းတယ်ပေါ့နော်ကျွန်တော်တို့အပြင်မှာလည်းတွေ့ထက်တယ်တန်းစီရဲ့အခါမှာပေါ့နော်အဲကျွန်တော်တို့ဘယ်လိုမျိုးတွေလဲဆိုရင်ကျွန်တော်ဟိုရုပ်ရှင်လက်မှတ်သွားဝယ်တဲ့ခါမှာတန်းစီရတယ်လीเนาะအဲ့လိုတန်းစီရတဲ့ခါလိုမျိုးမှာလဲအဲ့ဒါကိုကျွန်တော် Q လို့ပြောတယ်ဟုတ်ပြီเนาะအဲ့ဒါကြတော့ဥပမာ Q မှာ Q လို့ပြောလိုက်ပြီဆိုရင်ကျွန်တော်နမူနာအနေနဲ့ပြပေးမယ် head နဲ့ tail နဲ့ဆိုပြီးတော့ရှိရယ်ဥပမာပေါ့เนาะဒါလူတွေစီတန်းနေကြတာပေါ့เนาะလူစီအတန်းတတန်းမှာသူက direction တစ်ခုရှိမယ်အဲဒီဘက်က direction ပေါ့เนาะဒါဒီဟာကို head လို့ခေါ်ပြီးတော့ဒီနောက်ကဟာကို tail လို့ခေါ်တယ်ဒါအမီးပိုင်းပေါ့เนาะအဲ့တော့ Q မှာကျွန်တော်တို့တန်ဖိုးတွေထက်ထည့်ခြင်းနဲ့ဆိုရင်ရှိပြီးသား Q ရဲ့အနောက်ကနေပဲဝင်လို့ရတယ်ဂျားဖြတ်ဝင်လို့မရဘူးအရှေ့ကနေသွင်းလို့မရဘူးအဲ့လိုမျိုးတန်ဖိုးထုတ်ခြင်းနဲ့ဆိုရင်လည်းအထိတ်ဆုံးအဟာကို remove လုပ်လို့ရတယ်ထုတ်ကြည့်ရင်လည်းထိတ်ဆုံးအဟာကိုပဲထုတ်ကြည့်လို့ရဟုတ်ပြီနော်အဲ့တော့ကျွန်တော်အခု Q တစ်ခုကျွန်တော်နမူနာတိရောက်ပြမယ် Q ထည့်မဲ့ဟာ integer ထည့်မှာဖြစ်တဲ့ integer ဟောပါဘောနော်အကျွန်တော်က number Q လို့ပေးလိုက်မယ်new linked list ပေါ့နော် linked list ဟောမိတ်ဆွေတို့ကထင်သွားဟာ linked list ကြီးကိုဘာဖြစ်လို့ကျွန်တော်တို့က reference လုပ်လိုက်တာလဲပေါ့နော်ဟုတ်ပါတယ် linked list ကကျွန်တော်တို့ queue interface ကို implement လုပ်ထားတာဖြစ်တဲ့အတွက် linked list ဆိုတဲ့ class ဒီဒါဆိုရင် interface နှစ်ခုကို implement လုပ်ထားပါတယ် list interface ကိုလည်း implement လုပ်ထားတယ် queue interface ကိုလည်း implement လုပ်ထားတယ်ဒါပေမဲ့ကျွန်တော်ဒီသင်ခန်းစာမှာ queue အနေနဲ့သုံးမှာဖြစ်တဲ့အတွက်အရင်တော့က list ထဲမှာရှိခဲ့တဲ့ method တွေကိုကျွန်တော်တို့ခေါ်သုံးလို့ရမှာမဟုတ်ဘူးနော်အဲ့တော့list ထဲမှာဆိုရင်ကျွန်တော်တို့တန်ဖိုးထည့်ခြင်းနဲ့ဆိုရင်လေဒီလိုမျိုးထည့်လို့ရတာ .add ဆိုပြီးတော့ကျွန်တော် index number ညွှန်ပြီးတော့ထည့်လို့ရတာဟုတ်ပြီနော်ဒါပေမဲ့အခု queue မှာတော့ကျွန်တော်တို့ကမရဘူးအဲ့တော့ queue မှာ method အဓိက method 3ခုရှိတယ်ပေါ့နော်အဓိကကျွန်တော်တို့သင်ရမယ့် method ကပုံစံ3မျိုးရှိရယ် queue မှာ3မျိုး method တွေကဘာလဲဆိုရင်ကျွန်တော်တို့က add ရယ် remove remove ရယ် add ရယ် element ရယ် remove ရယ်နော် element element ပေါ့ ele amd element remove ဒါအဓိက method 3ခုပဲဒီ add ကကြတော့တန်ဖိုးထည့်ခြင်း queue တစ်ခုတည်းကိုတန်ဖိုးထည့်ခြင်းလဲဆိုရင် add method ကိုသုံးတယ်တန်ဖိုးထုတ်ကြည့်ခြင်းလဲဆိုရင် element ဆိုတဲ့ method ကိုသုံးတယ် remove method ကတန်ဖိုးဖြတ်ပစ်ခြင်းလဲဆိုရင် remove method ကိုသုံးတယ်အဲ့ထည့်တဲ့အခါကျရင် queue တစ်ခုရဲ့နောက်ဆုံးကနေဝင်တယ် element နဲ့ remove ဆိုရင်တော့ထိတ်ဆုံးကတန်ဖိုးကိုထုတ်ကြည့်ရဲ့ထိတ်ဆုံးကတန်ဖိုးကိုဖြတ်ပစ်တယ် remove လုပ်ဖြစ်တယ်အဲ့တော့ကျွန်တော်အခု add လိုက်မယ် list လိုမျိုးမဟုတ်တော့ဘူးเนาะကျွန်တော် linked list ကို linked list class ကိုသုံးတယ်ဆိုပေမဲ့ဒါပေမဲ့ queue အနေနဲ့သုံးတာဖြစ်တဲ့အတွက်ဒီဘက်မှာသုံးတဲ့ interface ကပါတော့ queue ဖြစ်နေတဲ့အတွက် queue ထဲမှာရှိတဲ့ method တွေကိုပဲသုံးလို့ရမယ်။အဲ့တော့ add လုပ်လိုက်တယ်ကျွန်တော်အခုနမူနာအနေနဲ့ကျွန်တော်သုံးခု add လိုက်မယ် number queue.add စနစ် number queue.add ဒီစံကသုံးခု add လိုက်မယ်ဟုတ်ပြီနော်โอเคအဲ့ဒါပြီးပြီဆိုဒါဆို add ကတန်ဖိုးထည့်တာပေါ့เนาะအဲ့တော့ကျွန်တော်တို့ကကျွန်တော်တို့ရဲ့အခုဟာထဲမှာဘယ်လိုဖြစ်သွားမှာလဲဆိုရင်ကျွန်တော်တို့ရဲ့ queue ထဲမှာ23ကထိတ်ဆုံးကထည့်တယ်ပြီးရင်ဘာထည့်လဲဆိုရင်12ထည့်တယ်အာ12ပေါ့เนาะ12 23ပြီးရခါကျရင်ဘာထည့်လဲဆိုရင်နောက်ဆုံးဘာထည့်အောင်45ထည့်ရပေါ့เนาะ direction ကဒီလိုမျိုးကျွန်တော်ကကြောင်းရံဒီလိုဖြစ်သွားမှာပေါ့เนาะဒီဘက်က direction ပေါ့ဒါကို HAD head ပေါ့เนาะဒီကောင်ကထည့်ပေါ့အဲ့တော့တကယ်လို့ကျွန်တော်တို့အစ်စ်ထက်တဲ့အတိုင်းဒီနောက်ကနေထက်ထည့်ရမယ်ထုတ်ကြည့်ရင်တော့ဒီအရှိရတန်ဖိုးထွက်လာမယ် remove လုပ်ရင်လည်းဒီအရှိရတန်ဖိုးထွက်လာမယ်အဲ့တော့ကျွန်တော်ကထုတ်ကြည့်ကြည့်ရအောင်နော် sys out ဆိုပြီး numb ရ numb ရ number q. element element ဆိုတဲ့ method ကိုသုံးပြီးထုတ်ကြည့်ရအောင်နော် element ဆိုတဲ့ method ကို save မယ် run ကြည့်မယ် element ဆိုတဲ့ method ကထိတ်ဆုံးက element ကိုထုတ်ပြတယ်ထိတ်ဆုံးက element 23လीဟုတ်ပြီနော်အဲ့တော့ကျတော့ကျွန်တော်ကတိတအောင်လို့ ele amd element ပေါ့ plus ဒါလိုရေးလိုက်ဟုတ်နော်အဲ့တော့ q ထဲမှာတန်ဖိုးထုတ်ကြည့်ရင်ထိတ်ဆုံးကတန်ဖိုးပဲထုတ်ကြည့်ရလို့ရတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် remove လုပ်ခြင်းနဲ့တန်ဖိုးဖြတ်ခြင်းနဲ့ဆိုရင်ထိတ်ဆုံးကတန်ဖိုးပဲ remove လုပ်တာအဲ့တော့ number q.remove remove ဆိုပြီးတော့ကျွန်တော်တန်ဖိုးတစ်ခုအာ object ထည့်ပေးစရာမလိုဘာ object မှာထည့်ပေးစရာမလိုကျွန်တော် number q.remove method ကိုခေါ်လိုက်မယ်အဲ့ဒါဆိုရင် तू ကဘယ်ဟာကိုအော်တိုသွားဖြတ်လဲဆိုရင်ထိတ်ဆုံးကတန်ဖိုးကိုသွားဖြတ်တယ်။အဲ့မှာတစ်ခုရှိရမေးစီရောဒီနေရာမှာ remove ကိုနှစ်မျိုးသုံးလို့ရတယ်။ object ထည့်ပြီး remove လုပ်လို့ရတယ်လို့လည်းမေးစီရောတွေးလိုက်မယ်။ဒါပေမဲ့အဲ့ဒါဘာပုံစံအတိုင်းသုံးတာလဲဆိုတော့ collection ပုံစံအတိုင်းသုံးတာ။ကျွန်တော် collection မှာတော့ object ထည့်ပြီးကိုဖြတ်ခြင်းနဲ့ object ကိုထည့်ပြီး remove လုပ်လို့ရတယ်။
အဲ့ဒါ collection interface တိုင်းသုံးတာ choose time မျိုးဆိုရင်တော့ choose ပုံစံမျိုးသုံးမယ်ဆိုရင်တော့ choose ထဲမှာရှိရဲ့ remove method ကဘာ argument မှထည့်ပေးစရာမလို remove ပဲဒါဆိုရင် तू ကဘယ်ဟာကိုသွားဖြတ်မှာလဲဆိုရင်ထိတ်ဆုံးမှရှိရဲ့တန်ဖိုးကိုသွားဖြတ်မှာထိတ်ဆုံးမှရှိရဲ့တန်ဖိုးကိုဖြတ်ပလိုက်မယ်ဖြတ်ပြီးတော့ဘာလုပ်လဲဆိုရင်အဲ့ဖြတ်လို့ရတဲ့တန်ဖိုးကိုလည်း return ပြန်ပေးလိုက်မယ်ဘာဖြတ်ပလိုက်ပါပြီဆိုပြီးတော့အဲ့ဖြတ်လိုက်တဲ့တန်ဖိုးကိုလည်း return ပြန်ပေးလိုက်မယ် removing removing ဆိုsafe မဲ့ run ကြည့်လိုက်နော်သူဖြတ်လိုက်တဲ့တန်ဖိုးပါတော့23ဖြတ်လိုက်တယ်အဲ့ဖြတ်လိုက်တဲ့တန်ဖိုးကိုလည်း return ပြန်ပြီးပြီးရင်တကယ်လည်းပြတ်သွားတယ်ဟုတ်နော်အဲ့တော့တကယ်ပြတ်သွားလားမဖြတ်ရသွားလားဆိုရင်ကျွန်တော်အောက်မှာလူပင်ပတ်ပြီးတော့ပြန်ထုတ်ကြည့်ကြည့်မယ်နေနော် for နဲ့ remove remove ပေါ့နော် number q ကိုလူပင်ပတ်မယ်အထဲကထွက်လာတဲ့တန်ဖိုးက integer ဖြစ်တဲ့အတွက် integer ရ integer num လို့ပဲပေးထားလိုက်နာမ save မယ် run ကြည့်ကြည့်မယ်တကယ်ပြတ်သွားတယ်စနစ်ရဲ့ဘာရဲ့ပဲကျန်တော့တယ်45ရဲ့ပဲကျန်တော့တယ်ဒါဆို23ပြတ်သွားတာပေါ့ဒါဆိုရင်23က remove ပြတ်သွားတယ်ဟုတ်ပြီနော် okay အဲ့တော့ကျွန်တော်အခုသင်ပေးခဲ့တဲ့ method ကဘယ်နှခုလဲဆို3ခုပြာနော်တကယ်မှန်လဲတကယ်3ခုပဲရှိရ add ရဲ့ element ရဲ့ remove ရဲ့ဒါပေမဲ့အဲ့လိုပုံစံတူနောက်ထပ် method 3ခုရှိတယ် add အစားကျွန်တော် offp ရ offer ကိုသုံးတယ် element အစားကျွန်တော်က peek ဖြီးကိုသုံးတယ်ရမှုစာ POL pool ကိုသုံးတယ်เนาะဘာกว่าလဲပေါ့ဘာกว่าလဲဆိုရင်အပေါ်အမတ်တက်တရားတကယ်လို့ကျွန်တော်တို့เนาะအမားဖြစ်တယ်ဆိုရင် error ဖြစ်တယ်ဆိုရင် exception ကို throw တယ် THROW throw exception အဲ့တော့နမူနာအနေနဲ့ဆိုရင်ကျွန်တော်ဥမာ element နဲ့တူတာဘာနဲ့ဘာတူလဲဆိုရင် pick ကတူတယ်အဲ့တော့ဒီနေရာမှာ element နေရာမှာကျွန်တော် PEK pick လို့ရေးလိုက်မယ်save မယ်ပြီးရင် run ကြည့်ကြည့်မယ်ဒါဆိုရင်ဘာထွက်လာလဲဆိုထိတ်ဆုံး element ပဲထွက်လာပဲဒီမှာအဲ့ဒါကိုကျွန်တော်မကျင်တဲ့လို့ကျွန်တော်ဒီကောင်ကို copy ယူလိုက်မယ်ဒီနားလေးမှာကျွန်တော်သွားပြီးတော့ထည့်လိုက်မယ်เนาะ element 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 အနေနဲ့ပဲ element method ကိုခေါ်ပြီးတော့ပဲထုတ်မယ် run ကြည့်ကြည့်လိုက် error တက်တယ်ဘာကြောင့်လဲဆိုတော့ line number 16မှာတော့ကျွန်တော်ရဲ့ queue ထဲကို button move မထည့်ရသေးဘူး button move မထည့်ရသေးတဲ့ queue ထဲကိုသွားပြီးတော့ထိတ်ဆုံး element ထုတ်ကြည့်တဲ့ခါကျရင် no such element exception ဆိုတဲ့ exception တစ်ခုဒီ exception ကြီးကို throw လိုက်တာဘာလို့ ਆ လဲဆိုရင် element method က element เนี่ยအစားကျွန်တော် peek peek လို့ကျွန်တော်ကပြောင်းပြီးတော့သုံးလိုက်မယ်ဆိုရင်အဲ့ peek ကဘာဘာဖြစ်လဲဆိုရင်ကျွန်တော်တို့က return ပဲပြန်ပေးတယ်เนาะပုံမှန်အတိုင်းဆိုရင်တော့ကျွန်တော်တို့ကရှိရဲဆိုရင်ဒီမှာ peek ကဘာ return ပြန်ပေးတော့ထိတ်ဆုံး element ကို return ပြန်ပေးတယ်ဒီ queue ထဲမှာတန်ဖိုးရှိရဲဆိုရင်ထိတ်ဆုံး element ကို return ပြန်ပေးတယ်တကယ်လို့ queue ထဲမှာတန်ဖိုးမရှိဘူးဆိုရင်တော့ तू ကဘာ return ပြန်ပေးလဲဆိုနားဆိုရဲတန်ဖိုး return ပြန်ပေးဒါပေမဲ့ तू ကဘာမလုပ်ဘူးလို့ exception တခုမထွက်လာအောင်เนาะအဲ့တော့ return return SPE CIA special value value ပေါ့เนาะ special value ပေါ့ return ပြန်ပြီးခုနလိုမျိုးပဲเนาะကျွန်တော်ပြောတယ် remove နေရာအစားဘာကိုသုံးလို့ရသေးတော့ POL pool ကိုသုံးလို့ရတယ်ဒါဆိုရင်အခုဒီမှာကြည့် run ကြည့်ကြည့်လိုက်เนาะ remove အစားကျွန်တော် pool ကိုသုံးထားတယ်တကယ်23ကလည်း remove ဖြစ်သွားတယ်အောက်မှာဘာပဲကျန်တော့12ရဲ့45ရဲ့ပဲလူပင်ပတ်တော့ကျန်တယ်เนาะ pool ကိုသုံးလိုက်တာဘာဖြစ်တော့23က remove ဖြစ်သွားတယ်12ရဲ့45ရဲ့ပဲကျန်တော့တယ်လူပင်ပြန်ပတ်တာဟုတ်ပြီနော်တကယ်ဖြတ်သွားတာဖြတ်ပြီးတော့တကယ်ဖြတ်တဲ့တန်ဖိုးကိုလည်းသူ return ပြန်ပေးတယ်ဖိုးက remove တော့ကလည်းတကယ်ဖြတ်လိုက်တယ်ဖြတ်ပြီးတော့ဖြတ်တဲ့တန်ဖိုးသူ return ပေးတယ်ဒါပေမဲ့ဖိုးနဲ့ remove နဲ့ကဘာကွာလဲဆိုကျွန်တော်ထပ်ပြီးတော့ပြပေးမယ်ဒီအောက်မှာကျွန်တော်ထပ်ပြီးတော့ sys out ဆိုပြီးတော့ကျွန်တော်က removed remove ပေါ့နော်နောက်ထပ်ဘာတွေ remove ထပ်လုပ်မလဲဆိုရင်ကျန်ခဲ့တဲ့တန်ဖိုးနှစ်ခုကို remove လုပ်မယ်အဲ့တော့ NUMB က number q. remove method ကိုခေါ်မယ်နှစ်ခါခေါ်လိုက်မယ်နှစ်ခါခေါ်လိုက်ရင်ကျန်တဲ့12ရဲ့45ရဲ့ဖြတ်သွားလိမ့်မယ်လမ်းကြည့်မယ်နှစ်ခါခေါ်လိုက်ရင်12ရဲ့45ရဲ့ဖြတ်သွားမယ်အဲ့တော့3ခါခေါ်လိုက်မယ်3ခါခေါ်လိုက်ရင် remove လုပ်စရာမရှိတော့ဘူးလေဗျာနော်မရှိတော့တဲ့ဟာကြီးကိုကျွန်တော်ကထပ်ခေါ်လိုက်တယ်လို့ဖြတ်သွားပြီအဲ့ဒါဆိုရင်ကျတော့ run ကြည့်ကြည့်လိုက် remove လုပ်စရာမရှိတဲ့ဟာကြီးကိုထပ်ခေါ်လိုက်ရင်ကဘာ exception ပဲ through တော့ no such element exception ပဲ through တယ်ဘယ် method ကတော့ remove method ကအဲ့တော့ remove အစားကျွန်တော် POL 4ကိုသုံးလိုက်မယ်ဆိုရင်ဘာဖြစ်သွားရည်လဲဆိုရင် run ကြည့်ကြည့်လိုက် 4ကိုသုံးလိုက်တော့ remove လုပ်လို့ရရ remove လုပ်လို့ရရတန်ဖိုး return ပေးတယ် remove လုပ်လို့မရအောင်ဆိုရင် exception မ throw တော့ဘူးဒီ pool method ကဘာပဲ return ပြန်ပေးတော့နားတန်ဖိုးပဲ return ပြန်ပေးအဲ့တော့じゃအတူတူပဲเนาะ pick ကလည်းဒီတိုင်းပဲ pick ကလည်းတန်ဖိုး pick နေရာမှာ element သုံးလို့ရတယ်ဒါတော့လည်း element ထုတ်ကြည့်စရာတန်ဖိုးမရှိရင် exception တစ်ခု return ပြန်ပေးမယ်ထုတ်ကြည့်စရာတန်ဖိုးရှိရင်တော့အဲ့တန်ဖိုးပဲ return ပြန်ပေးလိမ့်မယ်။
ပြီးကတော့ထုတ်ကြည့်စရာတန်ဖို့မရှိဘူးဆိုရင်နားတန်ဖို့ပြန်ပြင်မယ်ထုတ်ကြည့်စရာရှိရင်တော့ထုတ်ကြည့်စရာရှိရတန်ဖို့ရတန်းပြန်တယ်ဒါဆိုရင်နောက်တစ်ခု add net offer နဲ့ဒီအဲ့နေရာမှာကျွန်တော်offer ကိုသုံးမယ် OFFER offer အဲ့နေရာမှာ array blocking queue array blocking queue array blocking queue ကသူကဘာထည့်ပေးရလဲဆိုရင်အဲဒီထဲမှာသူ element ဘယ်နှခုထည့်မလဲဆိုတဲ့ဟာကိုသတ်မှတ်ပေးရအဲ့တော့ကျွန်တော်က element 3 ခုပဲထည့်မယ်လို့ကျွန်တော်သတ်မှတ်ထားတယ်အဲ့တော့ number sorry number q dot add ဆိုပြီးနောက်တစ်ခါ86ဆိုတဲ့တန်ဖိုးကိုကျွန်တော်ထပ်အပ်ကြည့်မယ်နော်အဲ့ဒီခါကျရင်အဲ့အက်မက်သက်ကဘာဖြစ်လဲဆိုတော့ဒီမှာကျွန်တော်ဘလော့လောက်ထားတာတုံးခုပဲလေတုံးခုပဲအက်ခွင့်ပေးထားတာဒီမှာအရေးဘလော့ကင်းကီယူကဘရန်ကြီးကြီးမယ်အဲ့ဒါချင်းချင်းတက်တယ် အဲ့တော့အပ်တော့ဂျာဘာ 20လေးမှာတက်တာအဲ့နေရာမှာကျွန်တော်ဘာကိုကျွန်တော်ရေးလိုက်မလဲဆိုတော့ offer ဖော့စ်ဝဲတန်ဖို့ရတယ်ပြန်နော်အဲ့ဒါကဘာကြောင့်လဲဆိုတော့ ပါတော့ false ပဲတန်ဖို့ပြန်ပြီးတိတောင်လို့ကျွန်တော်ဒီနေရာမှာဘယ်လိုရေးလိုက်မလဲဆိုရင် OFFER offer 23 လို့ရေးမယ် 23 တော့ true ပေးတယ် offer 78 ကြတော့ false ပေးတယ်ဘာဖြစ်လို့တော့ qr full ဖြစ်သွားတာဟုတ်နော် array blocking queue ကလည်း class တစ်ခုပဲဘာကို implement လုပ်ထားရလဲဆိုရင် queue interface ကို implement လုပ်ထားတဲ့ class အဲ့ဒါကြောင့်မလို့သူကဘာလုပ်လို့ရရလဲဆိုတော့ကျွန်တော်တို့ သူ reference ပြန်သုံးလို့ရတာပေါ့နော် queue အနေနဲ့အဲ့တော့ဒါဒီမှာသူ့မှာဘာထူးကြလဲဆိုရင်သူကဘာလဲကျွန်တော်တို့ block လုပ်ပေးလို့ရတယ်ဒီ queue ထဲကို element ဘယ်နှခုပဲထည့်မယ်ဆိုပြီးတော့ကန့်သတ်ပေးလို့ရတယ် အခုတကူပဲထည့်မယ်လို့ကန့်သတ်ထားတယ်အဲ့တော့line number 22မှာစတင်နေ ဒီကေမန်အလုံးလုပ်တဲ့ပုံစံ၃ခုပဲရှိရယ်အပေါ်ဟာတွေကအဲ့လိုမရခင်ထုတ်ကြည့်လို့မရခင် Q ကတော့အသုံးတော့နေတယ်ဒါပေမဲ့ကျွန်တော် interface collection framework ထဲမှာပါတာဖြစ်တဲ့အတွက်ကျွန်တော် interface framework ထဲမှာပါတာဖြစ်တဲ့အတွက်ကျွန်တော်ထည့်ပြီးတော့သင်ပေးတာဖြစ်တယ်အားလုံးပဲအဆင်ပြေကြပါစေ